မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထွန်းပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ PowerPoint software ထဲမှာ Spin Wheel Animation ပုံစံပြုလုပ်တဲ့နည်းလမ်းလေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ PowerPoint software လေးဖွင့်လိုက်ပါမယ်ကျွန်တော်အခုဒီမှာ PowerPoint software ထဲမှာနမူနာအနေနဲ့ပြပေးဖို့ရအတွက် Spin Wheel Animation ပုံစံလေးပေါ့နော် Spin လှည့်တဲ့ပုံစံလေးနမူနာဆွဲထားတာရှိပါတယ်ဒါလေးကိုကျွန်တော်တို့ဒီမှာတစ်ချက် preview ပြပေးသွားပါမယ်အခုဒီမှာ click တစ်ချက်နှိပ်လိုက်ပြီးတော့ကျွန်တော်တို့ဖွင့်လိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့ Spin လေးကအခုလိုမျိုးကျွန်တော်တို့လဲသွားတဲ့ animation ပြုလုပ်တဲ့နည်းလမ်းလေးကိုဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ဒါကနမူနာလေးလောက်ထားတာလေးเนาะပြီးရင်အခုဒီမှာသူ့ရဲ့ပုံစံအတိုင်းလေးကျွန်တော်တို့ animation ပုံစံလေးပြုလုပ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ PowerPoint ထဲမှာနောက်ထပ် file အသစ်တစ်ခုအနေနဲ့ထပ်ပြီးတော့ခေါ်လိုက်မယ် file ထဲကနေပြီးတော့ new ဆိုတဲ့ထဲကနေပြီးတော့ file အသစ်ခေါ်လိုက်မယ် plan presentation ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ PowerPoint file လေးအသစ်တစ်ခုအနေနဲ့ထပ်ပြီးတော့ဖွင့်ပြီးသားလေးရသွားပြီပေါ့နော်အဲ့တော့ဒီထဲမှာကျွန်တော်တို့အစောနောက်ကလိုမျိုး Spin Wheel Animation ပုံစံလေးဖန်တီးမှာဖြစ်တဲ့အတွက်လက်ရှိအနေအထားအရဒီ slide ထဲမှာရှိနေတဲ့စာသားတွေကကျွန်တော်တို့မလိုအပ်သေးဘူးဒါကြောင့်သူတို့တွေအကုန်လုံးကိုဆက်လက်ပေးလိုက်မယ် delete နဲ့ကျွန်တော်တို့ဖြတ်ချလိုက်ပါမယ်ဖြတ်ပြီးသွားပြီဆိုရင်တော့ဒီထဲမှာ Spin Wheel Animation လေးဖန်တီးချင်တာဖြစ်တဲ့အတွက် insert တက်ထဲကနေပြီးတော့ chat ဆိုတဲ့အရာလေးကိုကျွန်တော်တို့အသုံးပြုပြီးတော့မှ Spin Wheel ပုံစံလေးကျွန်တော်တို့ဖန်တီးပေးရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ chat ဆိုတဲ့ထဲကိုဝင်လိုက်ပါမယ်chat ဆိုတဲ့ထဲကိုဝင်လိုက်တာနဲ့ကျွန်တော်တို့သူ့ထဲမှာ chat design ဆွဲလို့ရတဲ့ပုံစံတွေအများကြီးပဲရှိတယ်ပေါ့နော်အဲ့ထဲကနေပြီးတော့ကျွန်တော်တို့ဒီနေ့ပြုလုပ်မဲ့သင်ခန်းစာလေးက Spin Wheel ပုံစံလေးပြုလုပ်မှာဖြစ်တဲ့အတွက် PIE byte ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်မယ်ပြီးရင်ဒီကောင်လေးကိုရွေးပြီးတော့မှ okay ဆိုတာလေးကိုနှိပ်လိုက်ပါမယ်နှိပ်လိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာသူကအခုလိုမျိုးပုံစံလေးဝင်လာတယ်ပေါ့နော်အဲ့တော့ဒီလိုပုံစံလေးဝင်လာတဲ့အခါမှာကျွန်တော်တို့က Spin Wheel ထဲမှာပါတဲ့ဆဲခွက်လေးတွေကဘယ်နှခွက်ထားချင်တာလဲကိုထားချင်တဲ့အရွေအတွက်ကိုပထမဆုံးအနေနဲ့ကျွန်တော်တို့စဉ်းစားပေးရပါမယ်ကိုကထားပါတော့10ခွက်ထားမှာလား12ခွက်ထားမှာလားပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်ကနမူနာပြပေးသွားမှာဖြစ်တဲ့အတွက်12ခွက်ထားပေးလိုက်မယ်အဲ့တော့အခုလက်ရှိဒီမှာဝင်နေတဲ့ကိန်းကနန်းတွေကိုကျွန်တော်တို့ကပြင်လိုက်ပါမယ်တစ်တကြီးပဲအကုန်လုံးပြင်လိုက်မယ်ဆိုလိုတဲ့သဘောကဒီရက်ကွက်လေးမှာကျွန်တော်တို့က12ကွက်ထားခြင်းရင်12ကွက်ကျွန်တော်တို့တစ်တကြီးပဲရေးပေးခဲ့ရမှာဖြစ်ပါတယ်ကိုက10ခွက်ပဲလိုချင်တယ်ဆိုရင်တော့10ခွက်ပဲရေးရမှာပေါ့နော်အခုဒီမှာတစ်လို့ရိုက်လိုက်တယ်အောက်မှာရှိတဲ့10ခွက်တွေပါတပြိုင်တည်းကျွန်တော်တို့ကတစ်လေးတွေကြီးဝင်သွားချင်တာဖြစ်တဲ့အတွက် auto fill လေးဆွဲချပါမယ် auto fill ဆွဲတဲ့အခါမှာကျွန်တော်တို့ mouse ရဲ့ pointer ကိုအခုလိုပုံစံလေးကျွန်တော်တို့ဝင်နေလို့မရဘူးဟိုဘက်ဒီဘက်ကျွန်တော်တို့ဒီလိုမျိုးအပေါင်းလက္ခဏာပုံစံလေးကျွန်တော်တို့ဝင်နေမှရပါမယ်ဒီလိုမျိုးလေးဝင်နေပြီဆိုမှသူ့ရဲ့ပုံမှာမောင်ရဲ့လက်ကလေးလေးနဲ့ဖိဆွဲလိုက်ပါမယ်ကျွန်တော်တို့12ခွက်ဆွဲမှာဆိုလို့ကျွန်တော်တို့ဒီမှာ73ခွက်ထိကျွန်တော်တို့ဆွဲလိုက်မယ်အပေါ်ဆုံးက1ခွက်ကကျွန်တော်တို့ဒီမှာခေါင်းစဉ်လေးရေးထားတာဖြစ်လို့ပါဒါကြောင့်ကျွန်တော်တို့73ထိ auto fill လေးဆွဲချလိုက်ပါတယ်ဆွဲလိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာ Spin Wheel ပုံစံလေးကျွန်တော်တို့အကွက်လေးတွေ12ကွက်သူကဝင်ပေးသွားမှာဖြစ်ပါတယ်ကာလာစုံလေးဝင်လာမှာပေါ့နော်အဲ့တော့ဒီလိုပုံစံလေးဝင်လာပြီဆိုရင်နောက်ထပ်တစ်ဆင့်အနေနဲ့ကျွန်တော်တို့ထပ်ပြီးတော့စဉ်းစားပေးရမယ်ဒီရဲ့ Spin Wheel ထဲမှာကိုကကိန်းကနန်းလေးတွေထည့်ချင်တယ်ကိုထည့်ချင်တဲ့ကိန်းကနန်းလေးတွေကတစ်ကနေပြီးတော့12ထိထည့်ချင်တာလားဒါမှမဟုတ်100စားချင်တာလား200စားချင်တာလားပေါ့နော်ကိုစားချင်တဲ့ကိန်းကနန်းလေးတွေကိုဒီဘက်ဆဲခွက်အလွတ်လေးမှာကျွန်တော်တို့နောက်ထပ်ထပ်ပြီးတော့မှရေးထည့်ပေးရမှာဖြစ်ပါတယ်အခုလက်ရှိတော့ကျွန်တော်တို့ကဒီမှာနမူနာအနေနဲ့ပြပေးမှာဖြစ်တဲ့အတွက်တစ်ကနေပြီးတော့12ထိကျွန်တော်တို့ထည့်လိုက်ပါမယ်ဒါကြောင့်တစ်ရိုက်တယ်နှစ်ရိုက်ပြီးတော့ enter ခေါက်လိုက်တယ်ပြီးရင်1နဲ့2နဲ့ကိုကျွန်တော်တို့ဆက်လက်ပေးပြီးတော့ကျွန်တော်တို့ Excel file ထဲမှာကျွန်တော်တို့ auto fill လေးဆွဲချမှာဖြစ်ပါတယ်အခုဒီမှာကျွန်တော်တို့ auto fill လေးဆွဲချလိုက်မယ်12ထိကျွန်တော်တို့ဆွဲချလိုက်မှာဖြစ်ပါတယ်ဒီအပေါ်မှာကျွန်တော်တို့ခေါင်းစဉ်လေးသူက column 1ဆိုပြီးတော့ဝင်နေတယ်ဒါလေးကိုကျွန်တော်တို့ပြင်ချင်လဲပြင်ခဲ့လို့ရတယ်မပြင်ချင်လဲဒီတိုင်းထားခဲ့လို့ရပါတယ်အခုဒါဆိုကျွန်တော်တို့က Spin ပုံစံလေးကျွန်တော်တို့ဖန်တီးပြီးသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ Excel file လေးကိုပိတ်လိုက်လို့ကျွန်တော်တို့ရသွားပြီသူကဆောင်းနာ column 1ဆိုပြီးတော့ဝင်သွားတဲ့အတွက်ဒီဘက်ကဆဲခွက်ကြီးနဲ့သူကလင်သွားပြီးတော့ချိတ်နေတယ်เนาะအဲ့တော့ဒါကြီးကိုကျွန်တော်အရင်ဆုံးဖြတ်လိုက်ပါမယ်တုံးစီလုပ်လိုက်မယ်အခုဒီမှာဆိုရင်ကျွန်တော်တို့
Excel file လေးပေးလိုက်တာနဲ့ spin ပုံစံလေးကျွန်တော်တို့ရသွားပြီရလာတဲ့အခါမှာဒီအပေါ်ကခေါင်းစဉ်တွေကျွန်တော်တို့လောလောဆယ်အသုံးမလိုတာဖြစ်တဲ့အတွက်ဆက်လက်ပေးမယ်ဆက်လက်ပေးတဲ့အခါမှာသူ့ရဲ့ဘာသာလေးကနေ click တစ်ချက်နှိပ်ပြီးတော့ပေးရပါမယ်ပြီးရင်တော့ bus page နဲ့ဖြတ်လိုက်လို့ရတယ်ဒီအောက်ကစာသားလေးလည်းမလိုတာဖြစ်တဲ့အတွက် click တစ်ချက်နှိပ်မယ် bus page နဲ့ဖြတ်လိုက်ပါမယ်ဖြတ်ပြီးသွားတဲ့အခါမှာဒီမှာကျွန်တော်တို့ spin ပုံစံလေးတွေရပြီအဲ့တော့ဒီရဲ့ spin ပုံစံလေးတွေမှာအစောနာကကျွန်တော်တို့ရေးထည့်ခဲ့တဲ့ကိန်းကနန်းလေးတွေ1နဲ့2ဆိုတာလေးကြီးကျွန်တော်တို့1နဲ့3လေး7နှစ်ထိမဝင်သေးတာဖြစ်တဲ့အတွက် DS spin မှာကျွန်တော်တို့ click လေးတစ်ချက်ထောက်လိုက်ပါမယ်ပြီးရင်တော့ right click နှိပ်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ add data level ဆိုတာလေးကိုကျွန်တော်တို့တစ်ချက်ရွေးပေးရမယ် add data level ဆိုတာလေးတွေကိုကျွန်တော်တို့တစ်ချက်ဝင်ပေးရမှာဖြစ်ပါတယ်အခုဒီလိုမျိုးလေးကျွန်တော်တို့ဝင်လိုက်တဲ့အခါမှာဒီမှာသူက1တေကြီးပဲသူအကုန်လုံးသူကဝင်နေတယ်ပေါ့နော်အဲ့တော့ဒီလိုမျိုး1တေကြီးပဲဝင်နေတဲ့အခါမှာကျွန်တော်တို့နောက်ထပ် right click လေးထပ်ပြီးတော့နှိပ်လိုက်မယ် format data level ဆိုတဲ့ထဲကိုကျွန်တော်တို့နောက်ထပ်ပြီးတော့မှဝင်ပေးရမှာဖြစ်ပါတယ်အဲ့တော့သူကဒီလိုမျိုးပုံစံလေးကျွန်တော်တို့ဖြစ်သွားတယ်ဒီနေရာလေးမှာနည်းနည်းလေးရှုပ်ထွေးနိုင်တယ်သေချာလေးနားထောင်ပြီနော်အခုဒီမှာကျွန်တော်တို့က1တေကြီးပဲစပယ်ဝီပုံစံထဲမှာကျွန်တော်တို့1တေကြီးပဲဝင်နေတာဒါကိုကျွန်တော်တို့ကအစောနာက Excel file ထဲမှာ1နဲ့3 4 7နှစ်ထိကျွန်တော်တို့ရေးခဲ့တာဖြစ်တဲ့အတွက်အဲ့ဒီ Excel file နဲ့ link ချိန်ပြီးတော့မှအသုံးပြုပေးရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီအပေါ်ဆုံးမှာ value from cell ဆိုတာလေးကိုကျွန်တော်တို့ဆက်လက်လေးကလစ်လေးတစ်ချက်ပေးထားမယ်ကလစ်လေးတစ်ချက်ပေးလိုက်တာနဲ့ကျွန်တော်တို့ဒီမှာ Excel file လေးလည်းပွင့်လာတယ်ကျွန်တော်တို့ဒီမှာ data level rate ဆိုတာလေးလည်းကျွန်တော်တို့ကြာလာတယ်အဲ့တော့ဒီရက်ထဲမှာကျွန်တော်တို့ rate သတ်မှတ်ပေးရမယ်ဒီကနေပြီးတော့တစ်ကနေပြီးတော့7နှစ်ထိကျွန်တော်တို့မောက်ရဲ့လက်ကလေးနဲ့ feed ဆွဲပြီးတော့မှ rate သတ်မှတ်လိုက်ပါမယ်ပြီးရင်တော့ okay နှိပ်လိုက်မယ်နှိပ်လိုက်တာနဲ့သူကဒီမှာ1.1 2.1 နေကျွန်တော်တို့ဖြစ်နေတယ်ဒီလိုမျိုးတွေဖြစ်နေတဲ့အတွက်ကျွန်တော်တို့အဆင်မပြေဘူးအဲ့တော့ကျွန်တော်တို့က7နှစ်ထိပဲထားချင်တာဖြစ်တဲ့အတွက် value ဆိုတာလေးဒီမှာအမှန်ချင်းလေးလိုက်ပြီးတော့ဖြုတ်လိုက်တဲ့အခါမှာဆိုရင်တော့သူက1နဲ့3 4 7နှစ်ထိဝင်ပေးသွားမှာဖြစ်ပါတယ်ဒါဆိုဒီ Excel file လေးကမလိုအပ်တော့ဘူးကလုံးနဲ့ပိတ်လိုက်တော့မယ်ပိတ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့သူ့ရဲ့ font size လေးကိုကျွန်တော်တို့သေးနေတာဖြစ်တဲ့အတွက် font size လေးကြီးချိန်မယ်ဒါကြောင့် home တက်ထဲကိုဝင်မယ် font စလုံး size လေးကိုကျွန်တော်တို့ကိုထားချင်တဲ့လောက်အရွယ်အစားလေးအကြီးအသေးကျွန်တော်တို့ပြင်ပေးလိုက်ပါမယ်ပြီးရင်ကိုကျန်းနေတဲ့ font မျိုးအစားတွေလည်းကျွန်တော်တို့ချိန်လို့ရတယ်ဘိုးထဲချင်တယ်ဆိုလဲဒါထည့်ခဲ့လို့ရတယ်ပြီးရင် color တွေပြောင်းလဲချင်တယ်ဆိုရင်လည်းကျွန်တော်တို့ color တွေလည်းပြောင်းလဲလို့ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ဒီထိနားလည်လောက်မယ်လို့ထင်တယ်နော်အခုဒါဆိုရင်ကျွန်တော်တို့ကစပင်ပုံစံလေးတော့ကျွန်တော်တို့ဒီအခြေခံအနေနဲ့ဆွဲပြီးသွားပြီအဲ့တော့ဒီရဲ့စပင်ပုံစံလေးကိုကျွန်တော်တို့က animation ပုံစံအနေနဲ့ဖြစ်အောင်ဖန်တီးချင်တာဖြစ်တဲ့အတွက်လောလောဆယ်ကျွန်တော်တို့ကဒီကောင်ကြီးကချက်ဒီဇိုင်းအနေထားနဲ့ဆွဲထားတာဖြစ်တဲ့အတွက် animation လောက်ရတာအဆင်ပြေမှာမဟုတ်ဘူးဒီတော့သူ့ကိုကျွန်တော်တို့က animation ပုံစံလေးတစ်ခုအနေနဲ့ဖြစ်အောင်ပြုလုပ်ချင်တာဖြစ်တဲ့အတွက်သူ့ရဲ့ဒီပေါ်မှာ click တစ်ချက်ထောက်ထားမယ် right click နှိပ်ပါမယ် copy လုပ်ခဲ့မယ်ပြီးရင်တော့ကျွန်တော်တို့ right click နှိပ်မယ်right click နှိပ်တဲ့အခါမှာလွတ်တဲ့ slide ရဲ့လွတ်တဲ့နေရာလေးမှာကျွန်တော်တို့ right click နှိပ်မယ်เนาะပြီးရင်ကျွန်တော်တို့ဒီမှာ picture ဆိုတာလေးနဲ့ပေးချလိုက်ပါမယ်ဒါလေးကကျွန်တော်တို့အပေါ်ကဓာတ်ပုံအနေနဲ့ပေးချခဲ့တဲ့အရာလေးဒီအောက်ကကောင်လေးကကျွန်တော်တို့အစောနာကချက်ဒီဇိုင်းနဲ့ဆွဲလာခဲ့တဲ့စပင်ပုံစံလေးဖြစ်ပါတယ်အဲ့တော့ချက်နဲ့ဆွဲလာခဲ့တဲ့စပင်ပုံစံလေးကို click တစ်ချက်ထောက်မယ် bus page နဲ့ကျွန်တော်တို့ဖြတ်ချလိုက်ပါတော့မယ်ကျွန်တော်တို့မလိုအပ်တော့ဘူးပေါ့နော်အဲ့တော့ဒီဘက်ကကျွန်တော်တို့ဓာတ်ပုံအနေနဲ့ copy ကူးခဲ့တဲ့စပင်ပုံစံလေးကိုပဲကျွန်တော်တို့ယူလိုက်တော့မယ်ယူပြီးသွားတဲ့အခါမှာကျွန်တော်တို့ဒီရဲ့စပင်ပုံစံလေးကို animation ပုံစံလေးဖြစ်အောင်ဖန်တီးချင်တာဖြစ်တဲ့အတွက်လောလောဆယ်ဒီကောင်ကြီးက4000ကျပ်ကျကြီးကျွန်တော်တို့ဖြစ်နေတယ်ဒီတော့ကျွန်တော်တို့အတွက် animation လောက်ရတာအဆင်မပြေဘူးပေါ့နော်အဲဒါကြောင့်ကျွန်တော်တို့အဝိုင်းပုံစံလေးနဲ့ပြန်ပြီးတော့မှပြောင်းလဲချင်တာဖြစ်တဲ့အတွက်သူ့ပုံမှာ click တစ်ချက်ထောက်ထားတယ် format တက်ထဲကိုကျွန်တော်တို့ဝင်ပေးပါမယ်ပြီးရင်တော့ cross ဆိုတာလေးနဲ့ပိုင်းဖြတ်လိုက်မယ် cross ထဲကိုကျွန်တော်တို့ဒီမှာအောက်ခြေကမြားလေးရှိတယ်သူ့ကို click တစ်ချက်နှိပ်လိုက်မယ်ဒီမှာကျွန်တော်တို့ cross to shape ဆိုတဲ့နေရာလေးမှာကျွန်တော်တို့စက်ဝိုင်းပုံသဏ္ဍာန်လေးဖြတ်ချင်တာဖြစ်တဲ့အတွက်စက်ဝိုင်းပုံစံလေးကိုကျွန်တော်တို့ကရွေးလိုက်ပါမယ်အဝိုင်းပုံစံလေးကိုကျွန်တော်တို့ရွေးပြီးတော့မှဖြတ်လိုက်မယ်အဲ့တော့အဝိုင်းပုံစံလေးကျွန်တော်တို့ဒီဝင်လာပြီဆိုရင်စဝိုင်းပုံစံလေးကျွန်တော်တို့ဝဒီရလာပြီဆိုရင်တော့ဒီမှာ cross ဆိုတာလေးကိုကျွန်တော်တို့ click တစ်ချက်နှိပ်လိုက်မယ်အခုဒီမှာကျွန်တော်တို့ဒီကောင်လေးတွေနဲ့လိုက်ပြီးတော့မှသူ့ရဲ့စဝိုင်းလေးအတိုင်းလိုက်ချိန်ပေးလိုက်ရုံပဲပေါ့နော်အဲ့တော့ဘေးထောင်လေးတွေကနေပြီးတော့ဆွဲချုံပြီးတော့မှချိန်လိုက်မယ်အောက်မှာလည်းချိန်လိုက်မယ်
ဒီရောက်မှလည်းချိန်လိုက်မယ်အဲ့တော့ဒါဆိုရင်ကျွန်တော်တို့ကဒီစဝိုင်းပုံစံအနေထားအရာကျွန်တော်တို့ဒီရဲ့စပင်ပုံစံလေးကို cross လုပ်ပြီးသွားပြီဆိုတာ ਨੇ အပြင်မှာ click တစ်ချက်နှိပ်လိုက်မယ်ဒါဆိုသူကအစောနောက်ကအပြင်က4000ဘောင်ကြီးတွေမပါတော့ဘဲနဲ့စဝိုင်းပုံစံအနေထားလေးဝင်သွားမှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးလေးဖြစ်သွားပြီဆိုရင်တော့ကျွန်တော်တို့ animation လုပ်ရတာအဆင်ပြေသွားပြီဒါကြောင့်သူ့ပေါ်မှာကျွန်တော်တို့ click လေးတစ်ချက်နှိပ်ပါမယ် animation ပြုလုပ်ချင်တာဖြစ်တဲ့အတွက် animation ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးမယ်ပြီးရင်တော့ဒီမှာကျွန်တော်တို့ model ကိုသွားမယ်စပင်ပုံစံလှည့်ချင်တာဖြစ်တဲ့အတွက်စပင်ဆိုတဲ့ animation တက်လေးရှိတယ်ဒါလေးကိုကျွန်တော်တို့ click နှိပ်လိုက်တာနဲ့သူကစပင်လေးကလဲသွားမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုကိုကြိုက်တဲ့လောက်ကျွန်တော်တို့ကလဲလို့ရတယ်အဲ့တော့အတိုးအလျှော့တွေပြုလုပ်ချင်တယ်ဆိုရင်တော့ animation band ဆိုတဲ့ထဲကိုကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါမယ်ဝင်လိုက်လို့ဆိုရင်ကျွန်တော်တို့ဒီဘက်မှာ animation တန်ဆိုတဲ့ဘောက်လေးကြာလာတယ်အဲ့တော့ဒီရဲ့ဘောက်ထဲမှာကျွန်တော်တို့ကသူ့ရဲ့ picture စစ်ဆိုတဲ့ဒီရဲ့ဒီစပင်ပုံစံလေးမှာကျွန်တော်တို့ဒီမှာသူ့ကို click တစ်ချက်နှိပ်မယ်ပြီးရင်တော့ timing ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်ပါမယ်ဝင်ပြီးသွားပြီဆိုတာနဲ့ဒီမှာကျွန်တော်တို့ repeat ဆိုတဲ့နေရာလေးမှာ none ဖြစ်နေတယ်အဲ့တော့ကိုကစပင်ကိုဘယ်နှကြိမ်လှည့်ချင်တာလဲ2ကြိမ်လား3ကြိမ်လား4ကြိမ်လား5ကြိမ်လားပေါ့နော်ကိုကြိုက်နေတဲ့လောက်ကျွန်တော်တို့ကလှည့်လို့ရတယ်အခုဒီမှာတော့ကျွန်တော်တို့က anti nick click နောက်ထပ် click တစ်ချက်မနှိမ်မချင်းဒီစပင်လေးကိုကျွန်တော်တို့ကလဲပေးနေပါဆိုပြီးတော့ပြောချင်တာဖြစ်တဲ့အတွက် anti nick click ဆိုတာလေးကိုကျွန်တော်တို့ရွေးပေးလိုက်မယ် okay ဆိုပြီးတော့နှိပ်လိုက်မယ်နှိပ်လိုက်တာနဲ့သူကမောင်ရဲ့လက်ကလေးကလစ်တစ်ချက်မနှိမ်မချင်းသူကဒီစပင်လေးကလဲနေမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ဒီထိနားလည်လောက်မယ်လို့ထင်တယ်เนาะအခုဒါဆိုရင်စပင်လေးတော့ကျွန်တော်တို့ကလဲနေတာဟုတ်တယ်နောက်ထပ်ကျွန်တော်တို့ဒီထဲမှာရှိတ်လေးထပ်ပြီးတော့ဆွဲချင်တာဖြစ်တဲ့အတွက် insert တက်ထဲကနေပြီးတော့မှရှိတ်ထဲကနေပြီးတော့စဝိုင်းလေးတစ်ဝိုင်းထပ်ပြီးတော့ဆွဲလိုက်မယ်စဝိုင်းလေးကိုဝိုင်းဆက်ဆက်လေးဆွဲချင်တာမလို့ရှစ်ကိုဖိပြီးတော့ကျွန်တော်တို့ဆွဲလိုက်ပါမယ်ပြီးရင်တော့သူ့ကိုကျွန်တော်တို့လဲစင်တာလေးကိုချိန်လိုက်မယ်ရှိတ်ဖေးတွေကနေပြီးတော့မှကာလာအရောင်လေးကိုကြိုက်တဲ့ကာလာအရောင်ပြောင်းမယ်ရှိတ်အောက်လိုင်းမှာတော့ no outline ထားလိုက်ပါမယ်ရှိတ် effect ထဲမှာတော့ကျွန်တော်တို့ preset ဆိုတဲ့နေရာမှာကိုကြိုက်တဲ့ design လေးတွေကျွန်တော်တို့ထည့်ပေါ့နော်အခုဒီထဲမှာကျွန်တော်ကတော့ဒီပုံစံလေးကြိုက်တာဖြစ်တဲ့အတွက်ဒါလေးကိုရွေးပြီးတော့မှ preset ဆိုတဲ့နေရာမှာရှိတ် effect လေးထည့်လိုက်ပါတယ်ပြီးရင်နောက်ထပ်ကျွန်တော်တို့ဒီမှာတက်ပေါက်လေးခေါ်ပြီးတော့မှicon လေးတွေကျွန်တော်တို့ထပ်ပြီးတော့ထည့်ချင်လို့เนาะအဲ့တော့တက်ပေါက်လေးခေါ်တယ်သူ့ရဲ့ tab frame လေးချထားတယ်ပြီးရင် insert tab ထဲကနေပြီးတော့မှကျွန်တော်တို့ဒီမှာ sample ဆိုတဲ့ထဲကနေပြီးတော့ကျွန်တော်တို့အခုဒီမှာဒီ play ပေါက်ပေါ့เนาะကျွန်တော်တို့ဒီ cloud လေးတွေကျွန်တော်တို့ icon လေးတွေထည့်မှာဖြစ်ပါတယ်အဲ့တော့ windy ဆိုတဲ့ font လေးကျွန်တော်တို့ရွေးပေးရပါမယ် wavy ဆိုတဲ့ font လေးပေါ့เนาะဒီနေရာလေးမှာဒီ font ရွေးတဲ့နေရာလေးမှာ wavy ဆိုတဲ့font ပုံစံလေးမဟုတ်သေးဘူးဆိုရင် WEBDING wavy ဆိုပြီးတော့ရိုက်ထည့်လိုက်မယ်ပြီးရင်မြားလေးမှာတစ်ချက်လောက် reflect လုပ်ပြီးတော့မှကျွန်တော်တို့ဒီရဲ့ icon လေးတွေကိုကျွန်တော်တို့ရှာပြီးတော့ထည့်လို့ရတယ်အဲ့တော့ click တစ်ချက်နှိပ်မယ် insert ပြုလုပ်ပါမယ် click တစ်ချက်နှိပ်မယ် insert ပြုလုပ်လိုက်မယ်အဲ့တော့ဒါဆိုရင်ကျွန်တော်တို့ဒီ cloud လေးတွေဝင်သွားပြီဆိုရင် close ဆိုတာလေးကိုနှိပ်လိုက်မယ်သူ့ကိုကျွန်တော်တို့ border လေးမှာ click တစ်ချက်နှိပ်ပါမယ် font size လေးတွေကျွန်တော်တို့နည်းနည်းလေးကြီးလိုက်ပါမယ်ဒီပေါ်လေးမှာကျွန်တော်တို့ချိန်လိုက်မယ်ပေါ့နော်သူနဲ့ကိုက်ညီမှုရှိအောင်လေးကျွန်တော်တို့ချိန်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ရပါပြီအဲ့တော့ဒီကောင်လေးတွေကျွန်တော်တို့ကရသွားပြီရလာတဲ့အခါမှာကျွန်တော်တို့ဒါဆိုရင်စပင်လုပ်တဲ့ပုံစံလေးလှည့်တဲ့ပုံစံလေးလည်းလုပ်ပြီးသွားပြီသူထဲမှာကျွန်တော်တို့ကိုထည့်ချင်တဲ့ icon ပုံလေးတွေလည်းထည့်ပြီးသွားပြီအဲ့တော့ဒီဘက်ဘေးမှာကျွန်တော်တို့မြားပုံသဏ္ဍာန်လေးထပ်ပြီးတော့ဆွဲချင်တာဖြစ်တဲ့အတွက် insert တက်ထဲကနေပြီးတော့ရှိတ်ထဲကနေပြီးကိုကြိုက်တဲ့မြားလေးတစ်ခုကိုယူပြီးတော့မှကျွန်တော်တို့ဆွဲလိုက်လို့ရပါတယ်အခုဒါဆိုကျွန်တော်တို့မြားပုံစံလေးတစ်ခုကျွန်တော်တို့ဆွဲလိုက်မယ်ဆွဲပြီးသွားပြီဆိုရင်သူ့ရဲ့မြားလေးကိုလည်းကျွန်တော်တို့အရောင်လေးပြောင်းလဲချင်တာဖြစ်တဲ့အတွက် click တစ်ချက်နှိပ်မယ် shape fill ဆိုတဲ့ထဲကနေပြီးတော့မှကိုကြိုက်တဲ့ color အရောင်လေးတစ်ခုခုကိုကျွန်တော်တို့ပြောင်းလဲလိုက်မယ် shape outline မှာကျွန်တော်တို့ no outline ထားလို့ရတယ်ဒါတွေကတော့ကျွန်တော်တို့ကိုက shape ပုံစံ color လေးတွေကိုတော့ကိုကြိုက်တဲ့ color အရောင်လေးတွေထည့်လို့ရတယ်เนาะ preset ဆိုတဲ့နေရာလေးမှာကျွန်တော်တို့ဒီပုံစံလေးပဲကျွန်တော်တို့ effect လေးထည့်လိုက်ပါမယ်ဒါဆိုကျွန်တော်တို့အခုလိုပုံစံလေးရပြီအဲ့တော့သူ့ကိုကျွန်တော်တို့ကလောလောဆယ် play ကြည့်လိုက်ပါမယ် slide show ကိုကျွန်တော်တို့ပြုလုပ်လိုက်မယ်ကလစ်လေးတစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာစပင်လေးကကျွန်တော်တို့လဲနေမှာဖြစ်ပါတယ်ဒီလဲနေတဲ့စပင်လေးကကျွန်တော်တို့နောက်ထပ်မောက်ရဲ့လက်ကလစ်တစ်ချက်မနှိပ်မချင်းသူကလဲနေမှာဖြစ်ပါတယ်ဒါကကျွန်တော်တို့အစောနာကဒီ animation pan ဆိုတဲ့နေရာလေးမှာဝင်ပြီးတော့ပြင်ခဲ့တာဖြစ်တဲ့အတွက်เนาะအဲ့တော့နောက်ထပ်ကလစ်တစ်ချက်နှိပ်လိုက်မယ်ဆိုရင်သူကရက်သွားမှာဖြစ်ပါတယ်အခုလိုမျိုးလေးကျွန်တော်တို့ဖန်တီးမှာပေါ့เนาะအဲ့တော့ဒီကောင်လေးတွေကျွန်တော်တို့ကပြီးသွားပြီဆိုရင်ဒီ shape လေးမှာကျွ
ကျွန်တော်တို့ကလစ်တစ်ချက်နှိပ်မယ်သူ့ကိုလည်းကျွန်တော်တို့ animation တွေကနေပြီးတော့ကျွန်တော်တို့ appear ဆိုတဲ့ animation လေးထပ်ပြီးတော့ထည့်မယ်ဒါလေးကတော့ကျွန်တော်တို့ထည့်ချင်လဲထည့်လို့ရတယ်မထည့်ချင်လဲဘာမှမဖြစ်ပါဘူးเนาะအခုဒီမှာကျွန်တော်တို့ထည့်လိုက်တဲ့အခါမှာ over 7ဆိုပြီးတော့ပြနေတယ်သူ့ကိုကျွန်တော်တို့ကလစ်နှိပ်မယ် timing group တွေကိုဝင်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာဒီထဲမှာဒီကောင်လေးမှာကလစ်တစ်ချက်နှိပ်ပြီးတော့ step effect on click ဆိုတဲ့နေရာလေးမှာကျွန်တော်တို့ picture 6ဆိုတာလေးကျွန်တော်တို့ရွေးဒီ auto ဝယ်ပြီးတော့မှ okay ဆိုပြီးတော့နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ရသွားပါပြီအဲ့တော့ပြန်ပြီးတော့ preview ကြည့်လိုက်မယ်သူကဒီလိုမျိုးပုံစံလေးပေါ်နေတယ်ပေါ့နော်အဲ့တော့ဒီကောင်လေးကို control Z ပြန်ခေါ်လိုက်မယ်အခုဒီရဲ့ကျွန်တော်တို့ icon လေးတွေနဲ့ဒီနောက်ကကျွန်တော်တို့ set wine shape လေးကို group ဖွဲ့ပေးခဲ့မှရမယ်เนาะအခုဒါကြောင့်သူ့ရဲ့ icon လေးတွေမှာဘာတန်းလေးမှာ click တစ်ချက်နှိပ်မယ်နောက်က shape ပုံစံလေးမှာပါနောက်က set wine လေးပါတစ်ပြိုင်တည်း select ပေးချင်တာဖြစ်တဲ့အတွက် keyboard ကနေ shift ကိုလက်ကဖိထားမယ် click လေးတစ်ချက်ထောက်လိုက်ပါမယ်ဒါမှကျွန်တော်တို့ icon ရောနောက်က shape set wine shape လေးရောနှစ်ခုလုံး select ဝင်နေမှာဖြစ်ပါတယ်ဒီလိုမျိုးလေးဝင်နေပြီဆိုမှ group ဖွဲ့မယ် control နဲ့ G နဲ့ကိုနှိပ်ပြီးတော့ group ဖွဲ့လိုက်ပါမယ်ဒါမှသူတို့နှစ်ခုကပေါင်းသွားမှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးလေးပေါင်းသွားပြီဆိုမှ animation တွေကနေပြီးတော့ appear ဆိုတဲ့ animation လေးကျွန်တော်တို့ထည့်လိုက်မယ်အစောနာကလိုမျိုးပဲကျွန်တော်တို့ဒီများလေးကိုနှိပ်ပြီးတော့ timing group တွေကိုဝင်ပါမယ်ဒီထဲမှာကျွန်တော်တို့ trigger ဆိုတဲ့နေရာလေးမှာ step effect on click off ဆိုတာလေးကိုလုပ်ပြီးတော့မှဒီမှာ picture 6ဆိုတာလေးကိုကျွန်တော်တို့ရွေးပေးပါမယ် okay နှိပ်လိုက်မယ်ဒီရဲ့ picture 6ဆိုတဲ့နာမည်လေးကဒီအပေါ်က picture 6ဆိုတဲ့နာမည်လေးเนาะတစ်ခုနဲ့တစ်ခုတော့ဒီမှာနေရာနာမည်တွေကတူမှာမဟုတ်ဘူးအဲ့တော့ဒီရဲ့အပေါ်ကကျွန်တော်တို့စပင်ပြုတ်လောက်ထားတဲ့ဒီဓာတ်ပုံရှိတ်လေးကိုပဲကျွန်တော်တို့ရွေးပေးရမယ်ဒီနေရာမှာတခြားဟာတွေဝင်နေလို့ဆိုရင်เนาะပုံမှန်တိုင်းတော့ကျွန်တော်တို့ဒါလေးပဲတန်းပြီးတော့ဝင်နေတာပါအဲ့တော့ okay လေးပေးလိုက်ပါမယ်ဒါဆို preview ကြည့်လိုက်မယ်အခုသူကဒီလိုမျိုးလေးဝင်နေတယ်အဲ့တော့ click လေးတစ်ချက်နှိပ်လိုက်တာနဲ့ဒီခလုတ်လေးသူကပေါ်လာတယ်အဲ့တော့နောက်ထပ် click တစ်ချက်နှိပ်လိုက်မယ်ကျွန်တော်တို့ဒါလေးကလဲသွားမှာဖြစ်ပါတယ် click တစ်ချက်ထပ်ပြီးတော့နှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ရက်သွားမှာဖြစ်ပါတယ်အခုဒါဆိုကျွန်တော်တို့ spin wheel animation ပုံစံလေးကိုကျွန်တော်တို့ PowerPoint နဲ့အခုနီလန်လေးအတိုင်းလိုက်ပြီးတော့မှပြုလုပ်တက်လောက်မယ်လို့ထင်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်တိုင်ပြန်ပြီးတော့လက်တွေ့လေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်မလုပ်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်တို့ပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် PowerPoint နဲ့မှာအခုလိုမျိုး spin animation ပုံစံလေးကျွန်တော်တို့ပြုလုပ်တတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE dance ဆိုပြီးတော့မှရေးခဲ့ပေးပါပြီးရနောက်တစ်ခုကကျွန်တော်တို့ကိုပြုလုပ်ထားတဲ့ spin ပုံစံလေးကိုလည်းကျွန်တော်တို့ screenshot လေးရိုက်ပြီးတော့မှဒီသင်ခန်းစာရဲ့ comment လေးမှာမှတ်ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ